အားလုံးပဲမင်္ဂလာပါအခုကျွန်တော်တို့ Facebook account setting နဲ့ပတ်သက်ပြီးတော့လေ့လာသွားမှာဖြစ်ပါတယ်ကျွန်တော်တို့တွေအများစုက Facebook account ဖွင့်ပြီးသွားတာနဲ့ Facebook ပေါ်မှာဓာတ်ပုံတင်တာတွေဗီဒီယိုတင်တာတွေတန်းပြီးတော့လှုပ်ဆောင်လို့ရှိပါတယ်တကယ်တော့ကျွန်တော်တို့မလှုပ်ဆောင်သင့်ပါဘူးအကြောင်းမူကကျွန်တော်တို့တွေရဲ့ data တွေအားလုံးက public အနေနဲ့တည်ရှိတဲ့အတွက်ကြောင့်ဖြစ်ပါတယ်တစုံတစ်ယောက်ကကျွန်တော်တို့ရဲ့ account လေးကိုဝင်ကြည့်လိုက်မယ်ဆိုရင်ကျွန်တော်တို့ပြထားတဲ့ account ဖွင့်တုန်းကအသုံးပြုထားတဲ့ information တွေအားလုံးကိုတန်းပြီးတော့တွေ့မြင်နေရမှာဖြစ်ပါတယ်အဲ့အတွက်ကြောင့်မို့လို့ setting ပြောင်းပြီးသွားတဲ့အချိန်မှသာဓာတ်ပုံတင်တာတွေအားလုံးကိုကျွန်တော်တို့လှုပ်ဆောင်တင်ပါတယ်အဲ့တော့ညာဘက်တောင်နားလေးမှာကျွန်တော်တို့ drop down arrow 3ကန်စောက်ထိုးလေးရှိပါတယ်အဲ့ဒါလေးကို click ပေးလိုက်ပါသူထဲကမှ setting ဆိုတာကိုထပ်မံပြီးတော့ click ပေးရပါမယ်ပထမဆုံးကျွန်တော်တို့တွေ့မြင်ရမှာကတော့ general ဖြစ်ပါတယ် general မှာကျွန်တော်တို့ Facebook account ဖွင့်တုန်းကအသုံးပြုထားတဲ့နာမည်ရှိမယ်နောက်တစ်ခုကကျွန်တော် user name ပါအဲ့ဒီ user name ကတော့ကျွန်တော်တို့ unique ဖြစ်ပါတယ်ထပ်လို့မရပါဘူး Gmail account ဖွင့်တုန်းကပုံစံမျိုးရှိပြီးသားသူရဲ့ user name ကိုယူပြီးတော့အသုံးပြုလို့မရပါဘူးဒီ user name ကျွန်တော်တို့ပေးဖို့ရန်အတွက်ဖုန်းနံပါတ်လိုအပ်ပါတယ်ဖုန်းနံပါတ်နဲ့ account ကို verify လုပ်ပြီးသွားတဲ့အချိန်ကြာမှသာလေကျွန်တော်တို့တွေအနေနဲ့ user name ပေးခွင့်ရှိမှာဖြစ်ပါတယ်ဒါကနောက်ပိုင်းမှာတင်ကျက်လာတဲ့စီကံတစ်ခုပါဟိုးအရင်တုန်းကဆိုရင်ကျွန်တော်တို့ user name ကိုတန်းပြီးတော့ပေးလို့ရပါတယ်အဲ့တော့ကျွန်တော်တို့ရဲ့ account ကျွန်တော်တို့အသုံးပြုနေတယ်ဆိုတာကို Facebook မှာဖုန်းနံပါတ်တစ်ခု provide လုပ်ပြီးတော့ verify လုပ်ပေးရမှာဖြစ်ပါတယ် verify လုပ်ပြီးသွားတာနဲ့တပြိုင်နက်ကျွန်တော်တို့ဒီမှာ user name တန်းပြီးတော့ပြောင်းလိုက်လို့ရပါပြီuser name ဆိုတာဘာလဲဆိုရင်ကျွန်တော်တို့ account ကိုဝင်ပြီးတော့ကြည့်တဲ့အခါမှာအပေါ်မှာမြင်ရတဲ့ပုံစံဖြစ်ပါတယ် www.facebook.com/ ကိုယ့်ရဲ့နာမည်ဖြစ်ပါတယ်အဲ့တော့ဒီမှာကျွန်တော် user name ပေးမထားဘူးဆိုရင်သူ့ရဲ့နာမည်နဲ့အတူ dash တွေပြီးသွားတဲ့အခါကျွန်တော်တို့နောက်မှာ account ID တွေတန်းပြီးတော့ပေါ်နေပါလိမ့်မယ်အဲ့ဒီ account ID က1 billion ကစတာလို့10 billion ကစတာလို့အစားရှိတဲ့ပြကိန်းကနန်းတွေကျွန်တော်တို့တွေ့ရှိရပါလိမ့်မယ်ဆိုကြပါစို့ကျွန်တော် account ကိုကျွန်တော်ရှာလိုက်မယ်ပေါ့နော်ဆရာစင်ဆိုရဲ့ account ကိုကျွန်တော်ရှာလိုက်မယ်အဲ့ဆရာစင်ဆိုတာကိုကျွန်တော် click လိုက်တာနဲ့ဆရာစင်ရဲ့ timeline တွေကိုတန်းပြီးတော့ရောက်သွားမယ်ပြီးရင်အဲ့ဒီဆရာစင်မှာကျွန်တော် user name ရှိတာကိုတွေ့ရပါလိမ့်မယ်ဒီမှာဆိုရင် www.facebook.com/accessmstrainer ဆိုပြီးတော့ကျွန်တော် user name ပေးထားပါတယ်ဒါကကျွန်တော်ရဲ့ user name မှာအဲ့ဒီ user name ကျွန်တော်တို့ပြောင်းလဲဖို့လိုအပ်ပါတယ်မပြောင်းလဲလို့မရဘူးလားဆိုတော့ရပါတယ်ဒါပေမဲ့လို့ပြောင်းလဲလိုက်တာကပို့ပြီးတော့အဆင်ပြေပါတယ်ကျွန်တော်တို့ account ရဲ့ ID နောက်မှာရှိနေတဲ့ကိန်းဂဏန်းတွေအားလုံးကိုတခြားသူတွေတန်းပြီးတော့မတွေ့မြင်ရအောင်ကျွန်တော်တို့ဒီဟာကိုပြောင်းလဲပေးထားရပါဖြစ်ပါတယ်နောက်တစ်ခုကကျွန်တော်တို့ contact ပါ contact ကတော့ကျွန်တော်တို့ account ဖွင့်တုန်းကအသုံးပြုခဲ့တဲ့ email address ဖြစ်ပါတယ်ပြီးရင်ကျွန်တော် manage account ဆိုတာရှိမယ်ကျွန်တော်ရဲ့ account ကို deactivate လုပ်ချင်တယ်ဆိုရင်ကျွန်တော်ဒီကနေပြီးတော့သွားလို့ရတယ်နောက်တစ်ခုက identity confirmation အဲ့ဒါကတော့ကျွန်တော်တို့ဒီ account ကကိုယ့်ရဲ့ account ပါဆိုတာကိုပြန်ပြီးတော့ confirm လုပ်တာဖြစ်ပါတယ်အဲ့ဒါကိုတော့ကျွန်တော်တို့မ click လေးရပါတယ်အရေးကြီးတာကတော့အပေါ်မှာရှိနေတဲ့ name user name contact အဲ့ဒါကြီးကျွန်တော်မှန်တစ်ချက်စစ်ပေးရပါမယ်ပြောင်းလဲခြင်းနဲ့ဆိုရင်လည်းဒီကနေပြီးတော့လာပြောင်းမှာဖြစ်ပါတယ် name ပြောင်းတာတော့ကျွန်တော်ရက်60အတွင်းမှာပဲကျွန်တော်ပြောင်းလဲလို့ရပါမယ်နာမည်တစ်ခုပြောင်းပြီးသွားပြီဆိုတာနဲ့ရက်60ကျွန်တော်ထပ်ပြီးတော့စောင့်ပါမယ်60ပြည့်သွားတဲ့အခါကျမှသာလေနောက်ထပ်နာမည်တစ်ခုကိုပြောင်းလို့ရမှာဖြစ်ပါတယ် January အောက်မှာကျွန်တော်တို့ security and login ဆိုတာရှိပါတယ်အဲ့ဒါလေးကိုတစ်ချက် click လိုက်ပါမယ်အဲ့တော့ဒီမှာကျွန်တော် information တွေအားလုံးရှိပါတယ်အဲ့တော့ကျွန်တော်ဘယ်မှာ login ဝင်ခဲ့တယ်လဲဒီ account ကို ဘယ် device တွေနဲ့အသုံးပြုခဲ့တယ်လဲဆိုတာဒီကနေပြီးတော့ကျွန်တော်ကြည့်လို့ရပါတယ်အခုလောလောဆယ်ဆိုရင်ကျွန်တော်ဒီ PC တစ်ခုတည်းနဲ့ပဲသုံးထားတယ်တခြားကျွန်တော်ဖုန်းနဲ့လည်းသုံးမထားဘူး tablet နဲ့လည်းသုံးမထားဘူးအဲ့ဒီတော့ကြောင့်မို့ဒီမှာ PC တစ်ခုတည်းကိုပဲကျွန်တော်တွေ့မြင်နေရပါမယ်အဲ့ဒီ PC ရဲ့ IP address ကိုလည်းကျွန်တော်တန်းပြီးတော့တွေ့မြင်နေရပါလိမ့်မယ်တကယ်လို့ကျွန်တော် account က log ကျသွားပြီဒါမှမဟုတ်တခြားသူတယောက်ကရသွားပြီဆိုရင်ဘယ်သူကဘယ် device ကိုအသုံးပြုပြီးတော့ကျွန်တော်ရဲ့ account ကိုဝင်ထားလဲသိချင်တယ်ဆိုရင်ဒီ security and login ကနေပြီးတော့လာရောက်ကြည့်ရှုရမှာဖြစ်ပါတယ်အဲဆိုရင်ကျွန်တော်ရဲ့ account ကိုဘယ်သူက hack သွားတာလဲဘယ် device ကိုအသုံးပြုသွားတယ်လဲဆိုတော့ general information တိတိကျကျတော့မဟုတ်ပါဘူး general information ကိုကျွန်တော်တို့တွေ့မြင်ရမှာဖြစ်ပါတယ် password ပြောင်းခြင်းနဲ့ဆိုရင်လည်းကျွန်တော်တို့ဒီကနေပြီးတော့လာပြောင်းပါမယ် password ကတော့ကျွန်တော်တို့ပုံတွေပြောင်းတာကအဆင်ပြေပါတယ်
ဘာကြောင့်လဲဆိုတော့ Facebook ကိုတိုင်ကကျွန်တော် security issue တွေအများတန်းကျွန်တော်ပေါ်ပေါက်နေပါတယ်အဲ့အတွက်ကြောင့်မို့ကျွန်တော်2လတစ်ကြိမ်တော်၎င်း3လတစ်ကြိမ်တော်၎င်း Facebook password လေးကိုကျွန်တော်ပြောင်းလဲထားသင့်ပါတယ်ဘာကြောင့်လဲဆိုတော့ကျွန်တော်သူက issue တစ်ခုပေါ်လိုက်ပြီဆိုတာနဲ့အဲ့ဒီ password ကသူ့ company မှာရှိတဲ့လူတွေကဖတ်လို့ရတဲ့အနေအထားကျွန်တော်ဖြစ်သွားမယ်များသောအားဖြင့်ကျွန်တော် password ရိုက်သွင်းလိုက်ပြီဆိုရင်အဲ့ဒီ password တွေအကုန်လုံးကိုဘယ်သူမှဖတ်လို့မရအောင်ကျွန်တော်က decrypt လုပ်လိုက်တယ်ပေါ့ decrypt လုပ်လိုက်တဲ့အတွက်ကြောင့်မို့တာမန်လူလည်းကျွန်တော်ဖတ်လို့မရအောင် hacker တွေလည်းအလွယ်တကူကျွန်တော်ဖတ်လို့မရတော့ဘူးကျွန်တော် security issue ပေါ်လာပြီဆိုရင်တော့အဲ့ဒီ password တွေအကုန်လုံးက automatically ကျွန်တော် decrypt ဖြစ်သွားမယ်အဲ့ဒါဆိုရင်ဘယ်သူမှဆိုကျွန်တော်ကဖတ်လို့ရတဲ့အနေအထားကြီးဖြစ်သွားနိုင်တယ်အဲ့အတွက်ကြောင့်မို့ကျွန်တော်တွေကဒီ password ကိုတော့ပုံသေးလေးပြောင်းလဲပေးသင့်ပါတယ်နောက်တစ်ခုကကျွန်တော် login information မှာဒီ login information ကကျွန်တော်တို့အခုလောလောဆယ်မှာတော့ဘာမှထွေတူတွေ့မြင်ရမှာမဟုတ်သေးပါဘူးကျွန်တော်ရဲ့ login information တွေကိုဒါတင်ဆက်ထားမလားမတင်ဆက်ထားဘူးလားဆိုတဲ့အနေအထားဖြစ်ပါတယ်အခုဆိုရင်ကျွန်တော်ကဒီ device ထဲမှာ login information တွေကိုတင်ဆက်ထားပါတယ်တင်ဆက်ထားရဆိုတော့ကျွန်တော် account password ရဲ့ email address တွေကိုကျွန်တော်ဒီမှာရှိနေတဲ့ log လေးပေါ်မှာကျွန်တော်တင်ဆက်ထားတယ်နောက်တစ်ချိန်ကျွန်တော် Facebook account ဝင်တဲ့အခါဆိုရင် password တွေ email တွေပြန်ပြီးတော့ကျွန်တော်ရိုက်ထည့်စရာမလိုအပ်တော့ဘူးအဲ့ဒါကိုကျွန်တော် on ထားလို့ရတယ် off ထားလို့ရတယ်ကျွန်တော်တို့တွေကကိုယ်ပိုင်ကွန်ပျူတာနဲ့သုံးတာမဟုတ်ဘဲနဲ့တခြားကွန်ပျူတာကိုခဏငှားပြီးတော့သုံးလိုက်တဲ့အခါမျိုးမှာဆိုရင်တော့ကျွန်တော်အဲ့ဒီဟာကိုမဖြစ်မနေ off လုပ်ထားရပါမယ်သို့မဟုတ်ဆိုရင်ကျွန်တော်ရဲ့ information တွေအကုန်လုံးကသူ့ရဲ့ device ထဲမှာကျန်ခဲ့ပါလိမ့်မယ်အန္တရာယ်ရှိပါတယ်တကယ်ချင်းလည်းကျွန်တော်မယုံရပါဘူးအဲ့အတွက်ကြောင့်မို့ဒီဟာလေးကကျွန်တော်မဖြစ်မနေ off ထားရပါမယ်ကိုဘာသာကိုတီးတန့်သုံးတီးတိုင်အောင်ပဲကျွန်တော် on ထားတာထက်ဆိုင် off ထားတာကပိုပြီးတော့ကောင်းပါတယ်နောက်တစ်ခုကတော့ကျွန်တော် two factor authentication ပါဒါကလည်းကျွန်တော်အရေးကြီးပါတယ် mobile phone နဲ့ကျွန်တော်တို့ two factor authentication လုပ်တယ်ဆိုရင်လုပ်ထားတယ် account က lock ကျသွားပြီဖုန်းတစ်ခုတည်းပဲကျွန်တော်သုံးထားတယ်ဆိုရင်ဖုန်းနံပါတ်တစ်ခုတည်းနဲ့ဖွင့်ထားရဆိုရင်တော့အဲ့ဒီ account ပြန်ရဖို့အရန်ကိုခက်ခဲပါတယ်အဲ့အတွက်ကြောင့်မို့ကျွန်တော်တို့ email နဲ့ဖွင့်မယ်ဖုန်းကို recover လုပ်ဖို့အတွက်ကျွန်တော်တို့အသုံးပြုမယ် account verify လုပ်ဖို့အတွက်အသုံးပြုပါမယ်အဲဆိုရင်ကျွန်တော်တို့ပြန်ပြီးတော့လိုက်တဲ့အခါလွယ်ကူသွားပါလိမ့်မယ်နောက်တစ်ခုကကျွန်တော်တို့ authorized login ပါ authorized login ဆိုတာက two factor authentication ဖွင့်ထားသည့်တိုင်အောင်ကျွန်တော်တို့တွေကဒီ device ကကုတ်မလို့ပဲနဲ့ဝင်ရောက်လို့ရတဲ့ device လားဒီ device ကကုတ်ရှိမှဝင်ရောက်လို့ရတဲ့ device လားအစရှိတဲ့ပြင်ကျွန်တော်တို့ကခွဲခြားသတ်မှတ်တဲ့နေရာဖြစ်ပါတယ်ဒီမှာကျွန်တော်က authentication ဖွင့်လိုက်တယ်ဒီ account ကိုကျွန်တော်ဘာသာသုံးတယ်နောက်တစ်ချိန်ကျွန်တော်က login ဝင်တယ် login ဝင်တိုင်းကျွန်တော်ကကုတ်တောင်းနေတယ်ဆိုရင်ကျွန်တော်တို့ပြဿနာဖြစ်လာမယ်ခဏတောင်းနေရင်အဆင်မပြေဘူး log out လုပ်လိုက် login ဝင်လိုက်ကုတ်တောင်းလိုက်ဆိုရင်မဖြစ်ဘူးအဲ့အတွက်ကြောင့်မို့ကျွန်တော်ဒီ device ကိုဒီ computer ကိုနောက်တစ်ချိန်ကျွန်တော်ဝင်တဲ့အခါကုတ်မတောင်းအောင်လုပ်လိုက်တဲ့သဘောဖြစ်ပါတယ်အဲ့တော့ဒါကိုကျွန်တော်က on ထားမယ်ဆိုရင်ဒီ device နဲ့ကျွန်တော်ဝင်တိုင်း login ကုတ်တောင်းတော့မှာမဟုတ်ပါဘူးအောက်ကတော့ကျွန်တော်တိတ်ပြီးတော့ရေးမကြည့်ပါဘူးနောက်တစ်ခုကတော့ကျွန်တော်တို့မဖြစ်မနေ clear ရမယ့်အရာတစ်ခုပါ ultra security မှာကျွန်တော်တို့ recognize login ဒါလေးကကျွန်တော်မဖြစ်မနေတန်းပြီးတော့ clear ရပါလိမ့်မယ်အဲ့ဒါလေးကိုကျွန်တော် edit ကို click လိုက်ပါမယ်ကျွန်တော်ရဲ့ device ထဲကိုကျွန်တော်ရဲ့ account နဲ့တခြားသောသူတွေကဝင်သုံးလားမသုံးလားဆိုတော့ချက်ချင်းအသိပေးမယ့်အကြောင်းအရာဖြစ်ပါတယ်အဲ့တော့ notification on ထားလိုက်မယ်ဒါဆိုရင်ဒီ account ကိုတခြားတစ်ယောက်နဲ့တခြား device တစ်ခုနဲ့ဝင်လိုက်ပြီဆိုတာနဲ့သူကတန်းပြီးတော့ကျွန်တော် notification တက်လာမှာပါဒီ account main ရဲ့ account နဲ့ပေါ့နော်တခြား device အသုံးပြုပြီးတော့ login ဝင်ထားတာတွေ့ရတယ်ဘာညာကကျွန်တော် message လာဖို့မှာဖြစ်ပါတယ်နောက်တစ်ခုကကျွန်တော်က messenger မှာ message ပို့တာဖြစ်ပါတယ်အဲ့ဒါလည်းကျွန်တော်ဖွင့်ထားပါမယ်နောက်တစ်ခုက email ပါသုံးခုစလုံးကိုကျွန်တော်ဖွင့်ထားပါမယ်ပြီးသွားတဲ့အခါနဲ့တပြိုင်နက် save chain ကို click လိုက်ပါမယ်အဲ့ဆိုရင်ကျွန်တော်တို့ဒီမှာ notification ကျွန်တော်တန်းပြီးတော့တက်လာမယ်ပထမ notification ကဒါပါလဲဆိုတော့ကျွန်တော်တန်း on လုပ်လိုက်တယ်ဆိုရင်အတိတ်ပဲဖြစ်ပါတယ်log in တခြား device တစ်ခုနဲ့ log in ဝင်တိုင်းကျွန်တော်အခုလိုမျိုး message လည်းတက်လာမယ်ပြီးရင်ကျွန်တော် notification လည်းတက်လာပါမယ်ပြီးရင်ကျွန်တော် email မှာလည်းပဲအဲ့ဒီ notification တွေလာပြီးတော့တက်နေတာကိုတွေ့မြင်ရမှာဖြစ်ပါတယ်အဲ့တော့ဒါလေးကကျွန်တော်တို့ဘာဖြစ်စေသလဲဆိုတော့ account ကိုတခြားသူကသုံးနေသလားမသုံးဘူးလားဘယ် device နဲ့ဝင်လိုက်တယ်ဆိုတော့ကျွန်တော်တန်းပြီးတော့သိစေတဲ့အကြောင်းအရာတစ်ခုဖြစ်ပါတယ်အရန်ကိုရည်ကြီးပါတယ်မဖြစ်မနေကျွန်တော် on ထားရပါမယ်မဖြစ်မနေ on ထားမှာတော့ကျွန်တော် attract security မှာကျွန်တော်
recognize login ကိုမဖြစ်မနေ on ထားရမယ် two factor authentication ကျွန်တော် on ထားရမယ်ပြီးရင်ကျွန်တော်ဒီမှာ save your login information ကိုတော့ on ထားလို့ရတယ် off ထားလို့ရတယ်မိမိအပေါ်မှာကျွန်တော်မူတည်တဲ့ကိုယ့်ရဲ့ device ကိုကိုယ်တယောက်တည်းသုံးနေဆိုရင်တော့ကျွန်တော်တို့ on ထားတာကကိစ္စမရှိပါဘူးအဲ့တော့ security and login အောက်မှာကျွန်တော်တို့ပါရှိလဲဆိုတော့ your Facebook information ဆိုတာရှိပါတယ်ကျွန်တော်ရဲ့ information တွေအကုန်လုံးကိုဒီကနေပြီးတော့ access လုပ်လို့ရပါတယ်ကျွန်တော်ဒီသင်တန်းမစခင်တုန်းကပိုးတစ်ခုလုပ်ခဲ့ပါတယ်အဲ့ဒါကဘာလဲဆိုတော့ Messenger ကိုအသုံးပြုပြီးတော့တခြားသူရဲ့ဖုန်းနဲ့ phone call တွေ message တွေကိုကျွန်တော်ယူလို့ရသလားဆိုပြီးတော့မေးခဲ့ပါတယ်အဲ့ဒါကကျွန်တော်ယူလို့ရပါတယ်ဘယ်လိုယူလို့ရရဲဆိုတာကိုတော့ကျွန်တော်နောက်ပိုင်းမှာပြောပြပေးသွားပါမယ်ဒီမှာကျွန်တော်ရဲ့ information တွေအကုန်လုံးကို download ဆွဲခြင်းနဲ့ဆိုရင်ဒီကနေပြီးတော့ကျွန်တော် download ဆွဲရပါမယ် account ကို delete လုပ်ချင်တာဖြစ်ဖြစ် deactivate လုပ်ချင်တယ်ဆိုရင်လည်းကျွန်တော်တို့ဒီ your information Facebook information ဆိုတာနေပြီးတော့လာပြီးတော့ download ဆွဲရမှာဖြစ်ပါတယ်ကျွန်တော် Messenger စပြီးတော့သုံးတဲ့အချိန်မှာကိုယ့်ရဲ့ဖုန်းနဲ့ Messenger စပြီးသုံးတဲ့အချိန်မှာသူကနေပြီးတော့ permission တွေတောင်းပါလိမ့်မယ် message ပို့တဲ့နေရာမှာ Messenger ကိုအသုံးပြုမှာလားဆိုပြီးတော့သူကမေးပါလိမ့်မယ်များသောအားဖြင့်ကျွန်တော်တို့ရဲ့ yes ဆိုပြီးတော့ click လိုက်လို့ရှိပါတယ်အဲ့ဒါကျွန်တော်လုံးဝမ click တဲ့အရာတစ်ခုပါနောက်တစ်ခုကျွန်တော် phone call တွေကိုရော record လုပ်ထားမလားဆိုပြီးတော့သူကမေးပါလိမ့်မယ် contact တွေပါညာတရာအဲ့ဒါတွေကိုလည်းကျွန်တော်တို့က yes ဆိုပြီးတော့ click လိုက်လို့ရှိပါတယ်အဲ့ဒါတွေကကျွန်တော်လုံးဝမလုပ်တဲ့အရာတွေပါဘာကြောင့်လဲဆိုတော့အဲ့ဒီအပေါ်မှာအခြေခံပြီးတော့ကျွန်တော် information တွေအကုန်လုံးကိုလှမ်းပြီးတော့ယူလိုက်လို့ရတာတွေကိုနောက်ပိုင်းမှာကျွန်တော်တွေ့ရပါမယ်ဖုန်းနဲ့ကျွန်တော်အသုံးပြုနည်းကိုလည်းဆက်ပြီးတော့ပြောမှာဖြစ်ပါတယ်အဲ့ဒီအောက်မှာဆိုရင်ကျွန်တော် privacy ရှိပါတယ် privacy နဲ့ပတ်သက်ပြီးတော့နောက်သင်ခန်းစာမှာကျွန်တော်ဆက်ပြီးတော့ပြောပါမယ်ဟုတ်ကဲ့အားလုံးကိုကျေးဇူးအများကြီးတင်ပါတယ်